အာဆီယံနိုင်ငံသားရေးဝင်ကြီးတွေရဲ့အစည်းအဝေးကမြမအရေးပေါ်တည်ရောက်မှုတွေဘလောက်ရှိလာမလဲဆိုတဲ့မေးခွန်းကနိုင်ငံရေးလေလာသုံးသပ်သူတွေရဲ့စိတ်ဝင်စားမှုအပြင်မြမနိုင်ငံသားတွေရဲ့မျှော်လင့်ချက်တစ်ခုလည်းဖြစ်လာပါဗျ။အာဆီယံနိုင်ငံသားရေးဝင်ကြီးတွေရဲ့အစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေကိုဒီနေ့ဇူလိုင်17ရက်နေ့မှာအင်ဒိုနီးရှားနိုင်ငံဂျာကာတာမြို့မှာစတင်ကျင်းပနေပါဗျ။ဒီအစည်းအဝေးကိုဇူလိုင်လ17ရက်နေ့ကနေ14ရက်နေ့အထိကျင်းပမှာဖြစ်ပြီး73ရက်နဲ့14ရက်နေ့တွေမှာအာဆီယံနဲ့ဆက်ဆက်တဲ့အစည်းအဝေးတွေကိုဆက်လက်ကျင်းပသွားမှာပါ။နိုင်ငံတကာအနေနဲ့မြန်မာနိုင်ငံအပေါ်ထားတဲ့သဘောထားနဲ့အရေးယူဆောင်ရွက်ချက်တွေကိုမြန်မာပြည်သူတွေအနေနဲ့အားမရတဲ့အပြင်အာဆီယံအနေနဲ့လည်းမြန်မာအရေးကိုဖြေရှင်းနိုင်စွမ်းမရှိဘူးလို့သုံးသပ်ပြောဆိုတာတွေကိုပြည်သူတွေအကြားခက်စိတ်စိတ်တွေ့လာရပါတယ်။အာဆီယံဟာအာဏာသိမ်းမှုနောက်ပိုင်းကျုံလာရတဲ့မြန်မာနိုင်ငံရဲ့အကျပ်အတည်းတွေကိုဖြေရှင်းနိုင်ဖို့ချမှတ်ထားတဲ့ဘုံသဘောတူညီချက်၅ရက်ဟာနှစ်နဲ့ချီကြာလာပေမဲ့အာနာသိန်းစစ်တပ်ဘက်ကတော့အရေးတကြီးပူးပေါင်းဆောင်ရွက်ခဲ့တာမျိုးမရှိခဲ့ပါဘူး။ဟိုအမေရိကန်ဘက်ကချတဲ့စီးပွားရေးဆန်ရှင်တွေရှိပါတယ်ဟိုတလောကကျွန်တော်တို့ဘန်နှစ်ခုကိုချလိုက်တဲ့ဟာပေါ့နော်။ဆိုတော့ဒါပေမဲ့ဒီချက်ထပ်တူပြီးတော့ဟိုလုပ်ဖို့မရှိဘူးဗျာ။ဆိုတော့အမေရိကန်ဘက်ကကျတော့လေအာဆီယံ centrality ပေါ့အာဆီယံဘုံချမှတ်မှထားဆိုတော့လောက်ခိုင်းနေအာဆီယံမှာကျတော့လေတိတဲ့တိုင်းပဲအင်အားစုကနှစ်ခုလို့ကွဲနေပါဗျာမြန်မာအရင်နဲ့ပတ်သက်ရင်ထိုင်းအားဥဆောင်တာကတခုခုနအင်ဒိုနီးရှားကဥဆောင်တာတခုပေါ့နော်ဆိုတော့ဒါတွေပြဿနာရှိတော့ကျွန်တော်ထင်တယ်ဒီတိုင်းကဆက်သွားမယ်လို့ထင်တယ်အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်ဟာအာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးကိုတက်ရောက်မှာဖြစ်ပြီးမြန်မာအရင်နဲ့ပတ်သက်လို့အာဆီယံအဖွဲ့ဝင်နိုင်ငံတွေအနေနဲ့အာနာသိန်းစတက်ကိုပုံမပြင်းထန်တဲ့အရေးယူမှုတွေလှုပ်ဆောင်ဖို့အမေရိကန်အစိုးရကမျှော်လင့်တယ်လို့ဆိုထားပါတယ်။ဒါပေမဲ့အစည်းအဝေးတွေမှာမြမအရေးအပြင်တောင်တရုတ်ပင်လယ်အရေးအာဆီယံဒေသအတွင်းရင်ဆိုင်နေရတဲ့စိန်ခေါ်မှုတွေနဲ့ပတ်သက်လို့ဆွေးနွေးကြမှာဖြစ်ပါတယ်။ဒီအတွက်ပြည်တွင်းမြမနိုင်ငံအရေးလှုပ်ရှားမှုတွေထဲမှာနိုင်ငံရေးနည်းလမ်းနဲ့လှုပ်ရှားမှုတွေစစ်ရေးနည်းလမ်းနဲ့တော်လှန်မှုလူထုနည်းလမ်းတွေနဲ့စန့်ကျင်မှုစစ်အာဏာရှင်ရဲ့စီးပွားရေးတွေကိုစန့်ကျင်သဘိမ့်ပေါက်တဲ့လှုပ်ရှားမှုတွေကိုပြည်တွင်းမှာညီညီညွတ်ညွတ်နဲ့ဆွတ်ဆွတ်စီစီလုပ်ဖို့ရည်ကြည်တယ်လို့မြမဒီမိုကရေစီအရေးလှုပ်ရှားသူຫນွေဦးတော်လန်ရဲ့အမျိုးသားကျန်းမာရေးကော်မတီအတိုင်ပင်ခံဒေါက်တာမြင့်ချိုက The Nation Voice ကိုပြောပါတယ်။တဆက်ထဲမှာပဲမြမနိုင်ငံရေးလှုပ်ရှားမှုကိုနိုင်ငံတကာကနိုင်ငံရေးအရာတန်တမာရေးအရာအပြေထောက်ခံလာအောင်မျက်ခြေမပြတ်စိတ်ဝင်တစားစောင့်ကြည့်ရေးယူဆောင်ရွက်အောင်လုပ်ဖို့လည်းရည်ကြည်တယ်လို့ဒေါက်တာမြင့်ချိုကဆိုပါတယ်။နိုင်ငံတကာမှာနိုင်ငံနဲ့နိုင်ငံတိုင်းအစိုးရတိုင်းဟာသူ့ရဲ့တိုင်းပြည်အကျိုးစီးပွားသူတို့အစိုးရရဲ့အကျိုးစီးပွားကိုပူးစားပေးပြီးမှကမ္ဘာစက္ကူပေါ်မှာကာပြတ်တဲ့တဲ့ကြောင့်ကျွန်တော်တို့မြန်မာနိုင်ငံနဲ့ပတ်သက်တဲ့အကြီးဟာသူတို့ရဲ့အကျိုးစီးပွားအတွက်အများကြီးထောက်ကူမပြုဘူးဆိုရင်တော့သူတို့ကဘောတော့ပဲပုံပြီးထောက်ပါနိုင်မျိုးတွေလုပ်ပါလိမ့်မယ်သူတို့ရဲ့အကျိုးစီးပွားသူတို့ဒေသရဲ့ကြီးချမ်းရေးဆက်ပြီးဖြစ်ပေါ်တော့ဒါတွေကိုတန်းရဲ့သူတို့ကပုံပြီးတော့အလေးထားမယ်ဆိုရင်တော့သူတို့ဖြစ်တဲ့ဝင်ပြီးခုနိုင်မှာဖြစ်ပါတယ်ကြောင်မလို့ကျွန်တော်ပြုံပြီးပြောချင်တာနိုင်ငံတကာရဲ့ဖိအားနိုင်ငံတကာရဲ့ပူးပေါင်းပံ့ပိုးမှုနိုင်ငံတကာရဲ့ညှို့ဆော်ရေးမှုဆိုတာဟာအကြီးကတော့မကြဘူးခင်ဗျာပြည်တွင်းရဲ့အင်အားကိုပြည်တွင်းရဲ့လှုပ်ရှားမှုတွေကအကြီးကကျတယ်ဆိုတာကိုကျွန်တော်ပြောချင်ပါတယ်ဇူလိုင်လ6ရက်နဲ့9ရက်နေ့ကကျင်းပတဲ့အာဆီယံဂျပန်တရားရေးဝင်ကြီးများအထူးအစည်းအဝေး AJSMG နဲ့အာဆီယံ G7 တရားရေးဝင်ကြီးများအစည်းအဝေးတွေမှာအာနာသိန်းစတရဲ့ကိုယ်စားလှယ်တွေတက်ရောက်ခွင့်မရခဲ့ပါဘူးပြီးခဲ့တဲ့ဒီအာဆီယံနိုင်ငံများရဲ့ဝန်ကြီးအစည်းအဝေးကဟိုမြန်မာနဲ့ပတ်သက်လို့ဟိုသေချာဆုံးဖြတ်ချက်မကြဘူးပေါ့နော်မကြောက်ဘူးကမြန်မာကိုဖိတ်မလားမဖိတ်ဘူးလားဒါမှမဟုတ်ဘယ်လိုမဟာဗျူဟာအစ်စ်ကိုချမှတ်မလဲမချမှတ်ဘူးလဲဆုံးဖြတ်ချက်မကြဘူးလေနော်အဲမကြတော့အခုစီးဝေးမှာတော့ဆက်ဆွေးနေမှထင်တယ်ဒါပေမဲ့သိထူးထူးခြားခြားတော့ဖြစ်မယ်တော့ကျွန်တော်မထင်ဘူးဗျမြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးပြည်တွင်းနိုင်ငံရေးလှုပ်ရှားမှုနဲ့ပြည်ပနိုင်ငံရေးလှုပ်ရှားမှုနှစ်ခုမှာပြည်တွင်းကအထက်ကကြားတယ်လို့ဒေါက်တာမြင့်ချိုကဆိုပါတယ်။ဒါပေမဲ့လည်းပြည်ပရဲ့လှုပ်ရှားမှုတွေကိုလည်းရသလောက်စီယုံပြီးရအောင်ယူဖို့လိုသလိုပြည်ပရောက်မြန်မာနိုင်ငံသားဟောင်းတွေရဲ့ထောက်ခံအားပေးမှုတွေနိုင်ငံတကာအတိုင်းဝန်းကနေတန်တမာရေးနိုင်ငံရေးစီးပွားရေးစစ်ရေးစတဲ့အကူအညီတွေရအောင်စူးစမ်းဆောင်ရွက်ဖို့လည်းလိုတယ်လို့ဒေါက်တာမြင့်ချိုကတုံ့တက်ပါတယ်။မြမအကြအတဲဖြည့်ရှင်းရမှာအာဆီယံအနေနဲ့ထိတိယောက်ယောက်ဆောင်ရွက်နိုင်ခြင်းမရှိတော့ဘူးလို့
မြန်မာနိုင်ငံဆိုင်ရာအာဆီယံအထူးတန်တမန်ယုံအကြီးကဲအင်ဒိုနီးရှားတန်အမတ်ကြီးနဲ့မြန်မာတော်လှန်ရေးလူငယ်အဖွဲ့တွေရဲ့ကိုယ်စားလှယ်26ဦးနဲ့ဇူလိုင်လ3ရက်နေ့ကအွန်လိုင်းဆွေးနွေးတဲ့အခါလူငယ်ကိုယ်စားလှယ်တွေကထောက်ပြခဲ့ပါတယ်။အာဏာသိမ်းပြီးနောက်ပိုင်းအာဏာသိမ်းစစ်တပ်ရဲ့မတရားတပ်ဖြတ်အနိုင်ကျင့်မှုတွေကိုနိုင်ငံတကာကဟန်တားကူညီဖို့မြန်မာပြည်သူတွေကမျှော်လင့်ခဲ့ကြတာပါ။ဒါပေမဲ့အာဏာသိမ်းစစ်တပ်ကပြည်သူတွေကိုလူအခွင့်အရေးချိုးဖောက်တာမတရားမရင်းကျက်တပ်ဖြတ်တာတွေလှုပ်တိုင်းနိုင်ငံတကာအနေနဲ့အမြဲတမ်းပြစ်တင်ရှုတ်ချတဲ့စိုးရိမ်ပူပန်တဲ့ဆိုတဲ့ထုတ်ပြန်ချက်တွေသာတွေ့နေရတဲ့အတွက်မြန်မာပြည်သူတွေစိတ်ပြက်နေကြပါပြီ။နိုင်ငံတကာရဲ့မြန်မာအရေးနဲ့ပတ်သက်လို့ဆောင်ရွက်နေတာနဲ့ပတ်သက်ပြီးဦးအောင်သူငင်းက The Nation Voice ကိုအခုလိုပြောပါဗျာ။ကျွန်တော်ထင်တာတော့စိတ်ပြီးတော့လည်းထူကြမယ်မထင်ဘူးရ။ဘာလို့လဲဆိုတော့သူတို့စီကစိတ်ချလက်ပါမှာပေါ့နော်လက်ပါမှာဆိုတာအကူညီတို့ပံ့ပိုးဖို့တို့အဲ့လိုမှမဟုတ်ဘဲနဲ့တော့ဒီတိုင်းဟိုပါဇက်နဲ့ဖိအားပေးတယ်ဆိုတာမျိုးတော့မရပါဘူးရ။